ကျွန်တော်ပြောချင်တာဒီယနေ့အောင်မြင်ကြော်ကြားနေတဲ့လူငယ်ဇနီးမောင်နှံကိုတိုက်ခိုက်ခြင်းမဟုတ်ပါဘူးကျွန်တော်တွေကဒီမှာနေဒီမှာပဲကြီးပြင်းပြီးတော့မှဒီလိုမျိုးဆင်းမြင်မှရောက်လာတဲ့အတွက်ဒီမှာနေဒီမှာကြီးပြင်းတဲ့လူတွေကိုရွာသားလို့ပြောရင်ကျွန်တော်လည်းရွာသားပါလို့ပြောတဲ့သားပါဒီလူငယ်ဇနီးမောင်နှံတော်တယ်ဆိုတဲ့အကြောင်းလဲပြောခဲ့ပါတယ် Now အနာဂတ်အတွက်လည်းသူတို့အပေါင်းအကောင့်တွေပေါ်နိုင်တဲ့အထက်မှာပါတယ်ဆိုလည်းပြောခဲ့ပါတယ်အဲ့ဒါမှမချိန်တတ်လို့စေရင်လည်းကျွန်တော်မတတ်နိုင်ဘူးကျွန်တော် Facebook မှာလည်းသူတို့တပ်ပုံတင်ကြိုဆိုခဲ့ပါတယ်ကျွန်တော်ဒီသူတို့တိုက်ခိုက်ခြင်းမဟုတ်ပါဘူးကျွန်တော်ပြောချင်တာရင်းတော့လူကြီးတွေကကျွန်တော်တို့လူငယ်ဒရိုက်တာတွေကိုကြိုဆိုတယ်ကျွန်တော်တို့ကလူကြီးတွေကိုရိုးသေသေးနဲ့ကာရာပြုဆက်ဆံတယ်ဒီဘက်ကလည်းဒီလိုမျိုးဆက်ဆံရေးသွားနေကြမယ်အရင်မကောင်းဘူးလားအဲ့လိုဆက်ဆံရေးမျိုးပြပြမဲ့စကားမျိုးမပြောပါနဲ့ဆိုရဲအထိပ္ပယ်နဲ့ပြောခြင်းဖြစ်ပါတယ်ဘလို့ပြောလိုက်လဲဆိုတော့အဖြူအယောင်မဆိုးပါနဲ့လို့ပြောလိုက်တာပါအဲ့ဒါကိုနားလည်မှုလွယ်ခြင်းဖြစ်ပါတယ်အမရှိရင်လည်းပရိသတ်ကြီးကိုထောက်ပါပါတယ်ဟောမဆင်းရောလည်းတော့အပြည့်တယ်ဒါနဲ့လည်းဖုန်းပြောတယ်ဒါလည်းအရန်ပြောတယ်အပြည့်ပြောစရာကောင်းပါမဆင်းဘာမှမပြောပါဘူးသူဝမ်းနေနေမှာပေါ့ဟောအခုကျွန်တော်က6ဆုအမေက5ဆုဆိုတော့မိသားစုအမွေပေးရင်7ဆုရမယ်ကလေးဆိုတော့တွေ့ပြီးတော့ဝမ်းသာနေတာပေါ့ကျေးဇူးတင်ပါတယ်